အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော် review လုပ်ပေးမှာကတော့နောက်ဆုံးပေါ် Kef LS50 Meter ဖြစ်ပါတယ် LS50 Meter ကလွန်ခဲ့တဲ့နှစ်ပတ်သုံးပတ်လောက်ကထွက်ခဲ့ပါတယ်ကျွန်တော်ဒီ speaker လေးကိုစမ်းနေတာကြာပါပြီအဲ့တော့ကျွန်တော် LS50 အများကြီးကျွန်တော်မှရှိခဲ့တယ်2011ခုနှစ်ကောင်းနေစပြီးကျွန်တော်မှ LS50 အယောင်3မျိုးနောက်ပြီးကျ LS50 Active လည်းရှိခဲ့သေးတယ် Power speaker ပေါ့နော် LS50 speaker ဒီ speaker အသေးသေးမှာတကယ်ကောင်းတဲ့ speaker ပါသူကအရန်ကောင်းတယ်အရန်နာမည်ကြီးတယ်အရန်ပေါက်တယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကအမြဲတမ်းရှိတယ်အဲ့ဒါကဘာလဲဆိုတော့သူကပါဝါကောင်းတဲ့စက်တင်ထဲမှာသူကအတန်ကိုသူ့ကိုနိုင်အောင်မောင်းနိုင်တယ်တီဆောက်ထားတာတုံးထားတာအရန်ကောင်းတယ်သူ့ကက်ဘင်နက်ကဒီမှာကြောက်တော့အောင်ထုနေရသလိုပဲအဲ့လိုမျိုးသူ့ရဲ့ driver technology ကလည်းကောင်းတယ်ပေါ့နော်ဒီရှေ့မှာဒီလိုမျိုးပန်းကလေးလိုမျိုးပုံစံနဲ့ wave guide ကိုသူကလှုပ်ထားတာအတန်အနေနဲ့ကလည်းသူ့အနေနဲ့ကတကယ့်ကို point source ပေါ့နော်ဒီတနေရာလေးကနေထွက်တယ်ဆိုတော့အဲ့လိုမျိုး3 dimensional sound မျိုးကိုသူကထွက်နိုင်တယ်ဒါသူ့ရဲ့အားတာချက်တစ်ခုပေါ့နော်အဲ့ခါကျတော့ဒီ speaker မှာသူကဘာကိုပိုကောင်းအောင်လုပ်လိုက်လဲဆိုတော့ဒီ metal material ဆိုတော့ metal material ကဘာလဲဆိုတော့သူကရှင်းရှင်းပြောရင်တော့အတန်ကိုဝင်ကဘာတွေကိုထည့်လိုက်တာသူကအဲ့လိုဝင်ကဘာလို့အကွက်အကွက်တွေတဲ့ကိုသူ့ frequency နဲ့သူကသူထည့်ပြီးတော့အတန်ကိုဖြန့်ထုတ်လိုက်တော့အတန်အဲ့ထဲမှာဝင်ကဘာထဲမှာအတန်မျက်စိလည်းပြီးပျောက်သွားတာပေါ့နော်ဒါကတော့ဟိုအလွယ်နည်းနဲ့ပြောပြတာပါအဲ့ခါကျတော့အဲ့ဒါဆိုလို့ရှိရင်ဒီမလိုအပ်တဲ့အတန်တွေကနောက်ကနေပြန်မကန်လာတဲ့အတွက်အတန်ပိုကြည်လင်သွားတာပေါ့ဒါပါပဲသူ့ရဲ့ဟိုပိုကောင်းအောင်လုပ်ထားတဲ့အချက်ပေါ့နော်အရင် generation တွေလည်းဆိုလို့ရှိရင်ဒါဒုတိယ generation မှာကျွန်တော်အခန်းထဲမှာတိုင်းထားတဲ့ဒီ graph လေးပေါ့နော်သူ့ရဲ့ graph လေးကကြည့်ရတာတော်တော်လေးကိုအဆင်ပြေတယ်တော်တော်ချောချောမွေ့မွေ့ဖြစ်တယ်ဒါပေမဲ့သူ့ရဲ့အတန်အတွက်က LS50 အရင်မော်တယ်ပေါ့နော်တက်စားလို့ရှိရင်အတန်အပေါ်သားကနည်းနည်းလေးကျွန်တော်ကြိုက်တာလည်းပိုဆူးနေတယ်ဆူးတယ်ဆိုတာကဟို upper mid range ကနေပြီးတော့ high frequency ကိုအပြောင်းလဲလုပ်တဲ့နေရာပေါ့နော် transitional area လေးမှာအဲ့နေရာလေးမှာအတန်ကျွန်တော်နားထောင်နိုင်တာနည်းနည်းပိုဆူးနေတယ်လို့ဒီ speaker လေးကကျွန်တော်ခံစားရတယ်ပေါ့နော်သူကဥပမာကိုကတချင်းအကျဲကြီးမဖွင့်ဘူးအခန်းကလည်းအရန်မကျဲဘူးဆိုလို့ရှိရင် तू ကအရန်ကောင်းပါတယ် तू ကအတန်ထွက်လဲအင်မတန်မှဟို high end sound quality သူ့မှာရှိတယ်ပေါ့နော် speaker အကောင်းစားတွေအတန်ထွက်မျိုးသူ့မှာရှိပါတယ် तू ပေးတဲ့ရောင်းတဲ့ဈေးနဲ့ရှင်လို့ရှိရင်ဒါပေမဲ့သူ့ရဲ့အားနည်းချက်တွေကပြောတဲ့အတိုင်းပဲ power hungry ဖြစ်တယ်နောက်ပြီးတော့ sensitivity rating ကအရင်နှိမ့်နေအဲ့ခါကျတော့ volume clock ကိုအကျယ်ကြီးတင်မှအတန်ကကျဲလာတယ်တဘောအဲ့ဒီအားနည်းချက်တွေရှိပါတယ်ဒါပေမဲ့သူ့ရဲ့ဒီ cycle လေးကိုကြည့်ပြီးတော့သူ့အထင်သေးလို့တော့မရဘူးပေါ့နော်အခန်းအကျယ်ကြီးထဲမှာဆိုရင်တော့ဟိုသိတာမှမဟုတ်ဘူးပုံမှန်အခန်းပုံမှန် site အခန်းနေမှာ10 25 ပတ်လည်အခန်းနေတဘောအဲ့လိုမျိုးဟာတွေဆိုရင်တော့တိတာတယ်ဘာကြောင့်သူ speaker နှလုံးနဲ့နဲ့ကိုသူကသူ့ရဲ့ bass response ကတော်တော်လေးကောင်းပါတယ်ကိုအခန်းထဲမှာပေါ့နော်အဲ့ခါကျတော့အတန်အတွက်ကလည်းတကယ်တမ်းကဟိုဘယ်လိုပြောရမလဲအင်မတန်မှဟို dynamic လည်းဖြစ်တယ် engaging လည်းဖြစ်တယ်သူက warm လည်းဖြစ်တော့နွေးနွေးထွေးထွေးလည်းရှိတယ်အတန်အသေးစိတ် notes တွေလည်းပြန်ကြားရတယ်အဲ့တော့နောက်ပြီး vocal တွေဘာတွေလဲအကုန်လုံးကောင်းပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ speaker ကိုအရင်ကတည်းကအရန်ကြိုက်ခဲ့တာကိုကတဘောအဖြစ်5ပေ6ပေလောက်အကွာထိုင်နှားထောင်မယ်ဆိုရင်တော့ तू ကအကောင်းဆုံးပါသူ့ရဲ့အတန်အတွက်ကအဲ့တော့ तू ကတော့ဘာမှတော့ထွေထွေတူးတူးတော့မကွာဘူးအရင် generation တွေဆိုင်အပြင်ပန်းကအဲ့တော့ကွာသွားမှဒီနောက်ကနောက်အဖုံးကကွာသွားမယ်နောက်အဖုံးကဒီမှာ तू ကဒစိတ်လောက်ဒီမှာအထစ်ကလေးထွက်နေတယ်အရင်ကျန်တယ်ကျန်တာတွေကတော့ဒီဟာတွေပါလေအတူတူပါပဲသူ့ရဲ့အဓိကဟို improvement ကသူလုပ်ထားတာကဟိုအောင် improvement လုပ်ထားတာအဓိကကသူ့ရဲ့အထက်ထဲကဒီ driver ကိုသူ improvement လုပ်ထားဒီမှာကျွန်တော်ဓာတ်ပုံလေးပြအောင်အဲ့ပုံမှာရှင်းကြည့်ရင် LS50 နဲ့ LS50 meter နဲ့ဒီမှာရှင်းကြည့်လိုက်ရင် meter ကဟိုရှေ့ပိုင်းနဲ့ driver ရဲ့အရှေ့ပိုင်းနေအကုန်လုံးအတူတူနေပါပဲအနောက်ပိုင်းလေးပဲနည်းနည်းကွဲသွားတယ်ဒီ metal material ထည့်လိုက်တဲ့အတွက်အဲ့layer တခုပို့လာတာပေါ့နော်နောက်ကို Twitter ကနေနောက်ကိုထွက်လာတဲ့အတန်တွေကိုသူအဲ့မှာဆွဲပြီးတော့ဖြောက်ပလိုက်တာအတန်တွေကိုဝင်းကဘာထဲမှာဆွဲစားပလိုက်တယ်ပေါ့နော်လွယ်လွယ်ပြောရရင်အဲ့ဒါသူ့ရဲ့ improvement မှာအဲ့တော့ဒီ speaker လေးကကိုကအခန်းလည်းအကျယ်ကြီးမဟုတ်ဘူးဟိုအတန်အကျယ်ကြီးလည်းဖွင့်နှားထောင်တဲ့လူမျိုးမဟုတ်ဘူးဒါကိုဥပမာ subwoofer crossover ကို65 Hz အောက်မှာထားကြည့်
50 ya ne 65 jar de ma ne ne gaza ji ai ma gaza ji bi chain bi lo twet tong ji atan twet a yan kaung le adika ga atan a kaung song twet chin yin no amplifier le a ji ji de ze yan ji ya yi de power a yan mya da de ma tong chin mu so lo shi yin yo yo home theater receiver le ne be tong me da ba mae subwoofer le de long ne the bi lo atan o chain pe lai ma so yin no atan twet ga a yan kaung daw ma ba da mae two channel so yin no home theater receiver ne ma nai ma au di speaker o ချက်လေးအတန်းပြဲသွားလေပဲဖြစ်မှာပါဘေးစံတွေဘာတွေကမတက်လာပါဘူးဘာလို့လဲဆိုတော့အဲ့ home theater receiver တွေက current မရှိပါဘူးကျွန်တော်တို့ဂျပန်မှာဆိုလို့ရှိရင်ဒီ LS50 ကဒီ Denon set တွေနဲ့တွဲတာအရင်နာမည်ကြီးတယ် Denon ရဲ့ amplifier တွေ 2500NE တို့ PMA 2000တို့ကျွန်တော်ရင်တော့ PMA 2000နဲ့သုံးတာ LS50 နဲ့အတန်းထွက်ကအရင်လိုက်တယ်ကို့မှာ Denon set ရှိတခြား set တွေနဲ့လည်းကောင်းပါတယ်ကျွန်တော်အလိုက်ဆုံးအတန်းကိုပြောတာပေါ့နော် synergy အကောင်းဆုံးကိုပြောပြတာကျွန်တော်ရင်တော့ parasound ဒီ separate ရှိရ power amplifier နဲ့ preamp နဲ့သုံးနေတာ LS50 နဲ့သုံးနေအတန်ကောင်းတယ်ဒါပေမဲ့တေချာပြန်လမ်းထောင်ရရကျွန်တော်ရဲ့ set ahound Denon PMA 2004R နဲ့ LS50 အတန်တွက်ကပို့လိုက်အဲ့ဒါကြောင့်မလို့ set ကောင်းတိုင်း set ကြီးတိုင်းလည်းအတန်ကောင်းတာမဟုတ်ဘူး speaker နဲ့ live ဖတ်မှုရှိမှအတန်ထွက်ကကောင်းတာနောက်တစ်ခုဒီ LS50 နဲ့ light တဲ့ amplifier ရှိသေးတယ်အဲ့ဒါအင်္ဂလန်ထုတ်တဲ့ဟိုရှိတယ် amplifier အသေးလေးအတန်အကျယ်ကြီးတော့သူမနိုင် Riga Brio R ဆိုတာရှိတယ်အဲ့ကောင်လည်းမစိုးဘူးအတန်အတွက်တော်တော်ကောင်းတယ် LS50 နဲ့တွဲသုံးမယ်ဆိုရင်နောက်တစ်ခုက LS50 နဲ့အလိုက်ဆုံးကဘာလဲဆိုတော့ tube တွေနဲ့လိုက်တယ်ဒါကြောင့်မလို့ LS50 ဒီလေ tube နဲ့တွဲဖွင့်တဲ့ tube က120 30နဲ့ဘာကြောင့်အတန်အတွက်ကောင်းရတာလဲလို့လူတွေက question mark တွေဖြစ်ကုန်ဘာကြောင့်အတန်ကောင်းရတာလဲဆိုတော့ tube ကထွက်တဲ့ watt ကိုမကြည့်ပါနဲ့ tube မှာက tap ရှိတယ် tap ဆိုတာ4 ohm tap ရှိမယ် 8 ohm tap ရှိမယ်ဟုတ်လားကို speaker ကြိုးတက်တဲ့နေရာဒီ LS50 speaker 4 ohm tap မှာတက်ရမယ် tube amplifier 120ပဲထွက်နေပါစေသူထွက်တဲ့ watt ကဥပမာ line magnetic တို့ဘာလို့ဆိုရင်တကယ် high current ထွက်တာဟို AV receiver လိုမျိုးဟိုပျော့ပျော့ current ဟိုညောင်းနာနာcurrent မျိုးမဟုတ်ဘူးဟုတ်လားအဲ့ tube amplifier မီတာလည်းအရင်စားတယ်အဲ့တော့ tube amplifier တွေကထွက်တဲ့ current တကယ် high current ဆိုတော့ transformer အကြီးကြီးနေတယ်အဲ့ဒါကြောင့်မလို့ watt တစ်ခုတည်းက speaker ကို drive လုပ်တာမဟုတ် current က drive လုပ်တာမီးလုံးနဲ့ဥပမာပြရမယ်ဆိုလို့ရှိရင်မီးလုံးတစ်လုံးကဟုတ်လား watt 60ရှိတဲ့မီးလုံးက watt 60အပြည့်မလင်းနိုင်ဘူး current အပြည့်မရလို့ရှိရင်ဆိုလိုတာက voltage က current ပေါ့နော်ဒီနိုင်ရန်ထွက်တယ်အဲ့ current ကိုပြောတာအဲ့လျှက်စစ် current ကနိုင်ရန်ပလက်ပေါက်မှာထိုးလိုက်တယ်ဟုတ်လားဗမာပြည်မှာဆိုရင်ဘယ်လို220ထွက်ရမယ်220မထွက်ဘဲနဲ့180 160ပဲထွက်နေတဲ့ခါကျတော့ဒီ160မီလုံးကလည်း140 130မီလုံးလောက်ပဲအလင်းအားရှိတယ်သဘောတရားအဲ့လိုမျိုးပဲအတူတူပဲ current ကစကားပြောတာအဲ့တော့သူ့ရဲ့220 current အပြည့်လာလို့ရှိရင် 160 မီလုံးဒီလဲ 160 အပြည့်လင်းမယ်ဒီ speaker တွေ amplifier တွေသဘောကလည်းအဲ့တိုင်းပဲသဘောတရားအပြင်အတူတူပဲcurrent အပြည့်ရှိလို့ရှိရင်သူ့ရဲ့တကယ် quality အပြည့်ကို तू က drive လုပ်နိုင်တယ်ဒါက basic fundamental understanding ဖြစ်ရမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီ speaker လေးကိုကိုကသုံးမယ်ဆိုရင်အဲ့လိုမျိုး current high current amplification နဲ့တွဲပြီးတော့သုံးကြည့်ပါအတန်အတွက်ကအရန်ကောင်းပါပါပြီးလို့ရှိရင် subwoofer ကောင်းကောင်းနဲ့ Ariel Rhythmic တို့အလား Marlin Logan တို့အဲ့ဒါမျိုး subwoofer တွေနဲ့သုံးကြည့်ပါsubwoofer ကိုသုံးတဲ့အခါမှာကျွန်တော်အကြံပေးချင်တာက C လောက်ထားတဲ့ဟာအလုံးပိတ်ထားတဲ့ subwoofer ပဲသုံးပါအပေါက်တွေနဲ့ subwoofer ကိုမသုံးပါနဲ့ဘာကြောင့်လဲဆိုတော့အပေါက်တွေနဲ့ subwoofer က LS50 ကိုမိအောင်အတန်မလိုက်နိုင်ပါဘူးအပေါက်တွေနဲ့ subwoofer အတန်အတွက်နည်းနည်းနှေးတယ် C လောက်ထားတဲ့ subwoofer အတန်အတွက်ကအရင်ကတိုက်ဖြစ်ပြီးတော့သူမြန်တယ်အဲ့ဒါကို base sound ကိုပြောတာเนาะအဲ့ဒါကိုဟိုသိစေချင်လို့ပါအရင်နေ့ကပြောတဲ့ထဲမှာနည်းနည်းကြံနေတာတွေရှိလို့ဒီနေ့ကျွန်တော်နည်းနည်းဆက်ပြောချင်တာဗာလဲဆိုတော့တကယ်လို့ကိုက LS50 meter ကိုဝယ်မယ်လို့စဉ်းစားလို့ရှိရင်ကိုရတဲ့ဈေးနဲ့ကိုပေးရတဲ့အတန်နဲ့တန်မလားဆိုတော့ပြန်တွေ့ရမှာပေါ့နော်အဲ့ခါကျတော့ဘာကိုစဉ်းစားရဖြစ်လာလဲဆိုတော့ original LS50 ကဒီချိန်မှာဈေးအများကြီးတက်တာနေပြီဒါလည်းဆောက်လို့ရှိရင်အဲ့ဒါကြောင့်မလို့ကိုကတကယ်လို့ကြည့်မမြအောင်နောက်ဆုံးပေါ်မရလဲကိစ္စမရှိဘူးဆိုရင်ကျွန်တော်အမြင်က LS50 original ကိုပို့ပြီးတော့ကျွန်တော် recommend လုပ်ချင်တယ်။ဘာကြောင့်လဲဆိုတော့သူကအခုအချိန်မှာဒီ meter နဲ့ပို့ပြီးတော့ဈေးသက်သာနေပြီဖြစ်တဲ့အတွက်အတန်ကအများကြီးမကွာဘူး။လွန်ရောကျွန်ရောကွာလို့ရှိရင် 10%
ဒါအလွန်ဆုံးပဲဒီ matter က LS50 original နဲ့ဘာပိုကောင်းလာမလဲဆိုတော့ तू ကအတန်နည်းနည်းလေးပိုကြည်သွားမယ် note စီကြတဲ့မှာပိုပြီးတော့ကွက်ကွက်ပြပြလေးဖြစ်သွားမယ်ပိုပြီးတော့ဟိုအတန်ကနည်းနည်းလေးပိုပြီးပြတ်သားလာတယ် original ကလည်းအရန်ပြတ်သားနေပြီအရန်ကောင်းနေပြီဒါပေမဲ့အဲ့ဒါပိုပြီးနည်းနည်းပိုကောင်းလာတယ်ပေါ့နော်အဲ့ဒါကဒီ matter ရဲ့အားသာချက်လူရဲ့အတန်တွေက original LS50 ကိုကျွန်တော်နည်းနည်းပို့ကြိုက်တယ်ပို့ပြီးတော့သူကတကယ် organic ဖြစ်တယ်ပို့ပြီး live ဖြစ်တယ်ပေါ့နော်အဲ့လိုပုံစံမျိုးရှိပါတယ်ဒီ quality ကတော့အတူတူပဲဒီဖွဲ့စည်းပုံတိဆောက်ထားတာအကုန်လုံးအတူတူပဲအတန်ရဲ့ဘယ်လိုပြောရမလဲအတန် sound signature လို့ပြောရမှာနော်သူရဲ့ signature sound ကလည်းအတူတူပါပဲနည်းနည်းလေးပို့ပြီးတော့အသေးစိတ်ပေါ်ထုတ်လာနိုင်တယ်အသေးစိတ်ပို့ပြီးတော့ကြားရလာတယ်เนเน่เวดาตองมาเนาะ 10% လောက်ပဲပို့ပေးရမယ်အဲ့ဒီတော့ကျွန်တော်အနေနဲ့ကတော့ကျွန်တော်သာဒီအချိန်မှာ LS50 ဝယ်မယ်ဆိုရင်ကျွန်တော်က original LS50 ကိုပဲကျွန်တော်ဝယ်မယ်ဘာကြောင့်လဲဆိုတော့ဒီဟာက original LS50 တဲ့လွန်ရောကျွန်ရောပို့ကောင်းရင်10ရာခိုင်နှုန်းလောက်ပဲပို့ကောင်းမှာဖြစ်တဲ့အတွက်နောက်တစ်ခုကျွန်တော်ပြောချင်တာကသူကဒီ Twitter တွေက aluminum dome Twitter တွေဆိုတော့တတ်ထူးနဲ့လှုပ်ထားတဲ့ဒုံးတွေတာတွေကိုတချို့လူတွေနားမခံနိုင်ဘူးအဲ့တော့အဲ့လိုမျိုးလူတွေအတွက်ကတော့ကျွန်တော်ကသိပြီးတော့ recommend မလုပ်ချင်ဘူးဘာကြောင့်လဲဆိုတော့နားနေနေစူးနိုင်တယ်အထူးသဖြင့် upper mid range ပေါ့နော်အပေါ်ပိုင်း high frequency မရောက်ခင်အတန်နေအဲ့ဒါအများဆုံးကြားရတဲ့နေရာတွေ vocal တွေဘာတွေမှာအပေါ်ကဆွဲလိုက်တဲ့အတန်အဲ့လိုမျိုးစူးတဲ့အတန်နေအဲ့ဒါတွေအကုန်လုံးကဒုံးဒီ metal dome တွေတာတွေကနည်းနည်းလေးသူကပိုစူးတယ်ရိုးရိုးsoft dome နေဒါမျိုးဟို ribbon တွေဘာတွေတက်စားလို့ရှိရင်ဒါကြောင့်မလို့ကျွန်တော်အမြင်ကကိုက metal dome tweeter ကိုနားမကြိုက်တဲ့လူနားမခံနိုင်တဲ့လူဆိုရင်တော့လုံးဝအားမပေးပါဘူးသူ့အတန်အနေနဲ့ပေါ့နော်တခြားတကယ်လို့ကိုအရိုက်အားလုံးလည်းပြဿနာမရှိဘူးဒီဈေးထဲမှာဒါမျိုးတန်နေဟာဒီလောက် speaker compact size ကိုအတန်ကောင်းကောင်းနဲ့နားထောင်ခြင်းနဲ့ဆိုရင်တော့ original LS50 ပဲဖြစ်ဖြစ်ဒီ LS50 meter ပဲဖြစ်ဖြစ်ရွေးချယ်တဲ့ ਨੇ စပီကာတွေပါအတန်အတွက်ကတော့တကယ်ကိုစတူဒီယိုဂရိတ်တကယ်အတန်ကိုအသေးစိတ်ပြန်ထုတ်နိုင်တဲ့စပီကာတွေဖြစ်ပါတယ်လို့ကျွန်တော်ကပြောပြလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်